အားလုံးပဲမင်္ဂလာပါ Dave ဆိုကနေပြီးတော့ကြိုဆိုလိုက်ပါတယ်အခုဗီဒီယိုမှာကတော့ front end developer တယောက်ဖြစ်ဖို့အတွက် roadmap ကို sharing လုပ်ပြီးတော့ဖြစ်ပါတယ်အဲ့ဒီ roadmap ကို share လုပ်ပြီးတော့ဒီအောက် video ရဲ့ description မှာ tutorial video လေးတွေကိုလည်းတင်ပေးတော့မှာဖြစ်ပါတယ်အဲ့တော့ programming နဲ့ပတ်သက်တဲ့ knowledge ပဲ programming နဲ့ပတ်သက်တဲ့ tutorial တွေအားလုံးကိုကြည့်ရှုဖို့အတွက်ကျွန်တော်တို့ channel Dave ဆိုကို subscribe လုပ်ပေးဖို့အတွက်တောင်းဆိုပါတယ်ကဲဒါဆိုလို့ရှိရင်စတင်လိုက်အောင်Okay, a front developer တယောက်စပြီးဖြစ်ဖို့အတွက်ဘာတွေလိုအပ်လဲဆိုရင်ပထမဦးဆုံးကျွန်တော်တို့တည်တင်တာကဘာလဲဆိုရင်ကျွန်တော်တို့ရဲ့ website ရဲ့အခြေခံပြောရမယ်ဆိုလို့ရှိရင် how website ပေါ့နော် website ဘယ်လိုအလုပ်လုပ်လဲအဲ့ဒါကိုကျွန်တော်တို့တည်တင်တယ်ဥပမာအားဖြင့် website client က server ကိုဘယ်လို request ပို့လဲ server နေပြီးတော့မှပြန်ပြီးတော့မှ response ဘယ်လိုလုပ်လဲပြီး HTTP HTTPS protocol အဲ့ဒါတွေဘယ်လိုအလုပ်လုပ်လဲအဲ့ဒါအခြေခံအလုပ်လုပ်ပုံကိုကျွန်တော်တို့သိထားပေးဖို့လိုအပ်တယ်။တော့ပြောမယ်ဆိုလို့ရှိရင်ဒီကျွန်တော်ကဒီအခု sharing လုပ်ပေးတာမှာ roadmap ပေါ့နော်။ဒါပေမဲ့အသေးစိတ်တွေလာမယ်။အသေးစိတ်တွေကို video တွေခွဲပြီးတော့မှထပ်လေ့လာပါနော်။ဒါကတော့ roadmap တော့ပေါ့ရှင်းပြတာ။ Okay အဲ့တော့ website တွေဘယ်လိုအလုပ်လုပ်လဲ။သူ့ရဲ့အလုပ်လုပ်ပုံလုပ်နည်းကိုတည်သွားပြီဆိုလို့ရှိရင်ကျွန်တော်တို့နောက်ထပ်တစ်ဆင့်လေ့လာတင်တာကဘာလဲဆိုလို့ရှိရင် HTML ပါ။ HTML ဆိုတာပါလေ HTML ဆိုတာကကျွန်တော်တို့အခုရင်းနေတဲ့ဒီ website ပေါ့နော်အဲ့ဒီ website ရဲ့မှာ structure ကိုပြောတာပါကြည့်ထပ်ပြီးတော့အသေးစိတ်ပြောရမယ်ဆိုလို့ရှိရင်ကျွန်တော်တို့ကအပေါ်ကနေပဲကျွန်တော်အပေါ်စီးကနေပဲရှင်းပြပါမယ်နော်နောက်ပိုင်းဗီဒီယိုတွေမှာထပ်ပြီးတော့အသေးစိတ်လေ့လာHTML ဆိုတာပါလဲဆိုရင်ကျွန်တော်တို့ရဲ့ website ရဲ့ structure ပြောရမယ်ဆိုရင်ကျွန်တော်တို့လူတွေမှာလည်းကျွန်တော်တို့ရဲ့ bone နော်ကျွန်တော်တို့အရိုးတွေပါလဲဆိုရင်ကျွန်တော်တို့ရဲ့ structure အဲ့တိုင်းပဲကျွန်တော်တို့ HTML ရဲ့ structure ကwebsite ရဲ့ structure ကဘာလဲဆိုလို့ရှိရင် HTML ကိုအသုံးပြုပြီးတော့ website တစ်ခုရဲ့ structure ကိုလောက်ဆောင်ရအောင် HTML ထဲမှာဘာတွေလေ့လာရလဲဆိုလို့ရှိရင် HTML ရဲ့ element tag တွေကိုကျွန်တော်တို့ကလေ့လာရတယ်ဥပမာအဖြစ်ခေါင်းစဉ်အတွက်ဆိုလို့ရှိရင် H1 H6 H1 ကနေပြီးတော့ H6 text တွေရှိမယ်ပြီးတော့ကျွန်တော်တို့ရှိသမျှ web page ထဲက content တွေကို display လုပ်ချင်လို့ရှိရင် body tag ထဲက body tag ထဲမှာ code တွေရေးပြရနော်အစားရှိတဲ့ပြင်ကျွန်တော်တို့ကHTML လို့စပြီးတော့အရင်ဆုံးမလုပ်မယ်ဆိုရင်လေ့လာရအောင်အဲ့ဒီ HTML ရဲ့ video ကိုလည်းကျွန်တော် description မှာပေးထားတယ်နော်အသေးစိတ်လုံးဝအသေးစိတ်လေ့လာမယ် HTML ကိုမလေ့လာခင်မှာ website ဘယ်လိုအလုပ်လုပ်လဲအဲ့ဒါကအစားလုံးဝအသေးစိတ်အဲ့ဒီ video ထဲမှာရှင်းပြပေးHTML ကိုကျွန်တော်တို့လေ့လာပြီးသွားပြီဆိုလို့ရှိရင်ကျွန်တော်တို့ skeleton ပေါ့နော်လုံးဝ structure တော့ web page ရဲ့ structure လေ့လာပြီးသွားလို့ရှိရင်ကျွန်တော်တို့ဒီတိုင်းပဲ HTML ကိုလေ့လာပြီးတော့ထွက်လာတဲ့web page ကပေါ့နော်သူကလုံးဝ structure ပဲဆိုဥပမာအဖြစ်ကျွန်တော်တို့ဒီမှာ nav bar တွေရှိတယ်ဆိုပါတော့ sorry nav bar တွေမလာသေးဘူးเนาะအဲ့တော့ဘယ်လိုပုံစံလဲဆိုတော့ဥပမာအဖြစ်ကျွန်တော်တို့ HTML လိုပဲရေးလိုက်တဲ့အခါမှာကျွန်တော်တို့ပုံစံလေးတွေကလုံးဝ simple ပုံစံ list ဆိုလို့ရှိရင်လည်း list အတိုင်းကြာလာတယ်ပေါ့နော်button ဆိုရင်လည်းသူကလုံးဝ style မပေးထားဘူးเนาะ style မပေးဘဲနဲ့ဒါပေမဲ့နောက် HTML ကိုလေ့လာပြီးတော့နောက်တစ်ဆင့်ကပါလဲဆို CSS ပေါ့နော် CSS ကိုလေ့လာလိုက်တဲ့အခါမှာကျွန်တော်တို့ရဲ့ website ကိုကျွန်တော်တို့ကဘယ်လိုပုံစံပြောင်းလို့ရလဲဆိုလို့ရှိရင်ဥပမာကျွန်တော်တို့ HTML နဲ့ရေးထားတဲ့ tag တွေကိုကျွန်တော်တို့ဘာထည့်လို့ရလဲဒီမှာ design တွေထည့်လို့ရတယ်ဥပမာ nav bar ဆို nav bar ကိုကျွန်တော် design ထည့်လို့ရတယ်ဒီ background မှာ HTML မှာလည်း color တွေပေးလို့ရတယ်အကုန်လုံးလို့ရတယ်ဒါပေမဲ့ကျွန်တော်တို့ CSS ကိုအသုံးပြုပြီးတော့ပို့ပြီးတော့ animation ထည့်တာ transition ထည့်တာတော့တခြားပေါ့နော် flashbox သုံးတာပေါ့နော်အစရှိတဲ့ဖြင့်အဲ့ဒါတွေအားလုံးကို CSS မှာအသုံးပြုတယ်HTML ကိုလေ့လာပြီးသွားလို့ရှိရင်ကျွန်တော်တို့ကဘာကိုဆက်ပြီးတော့လေ့လာလဲဆိုလို့ရှိရင် CSS ကိုလေ့လာတယ် real life နဲ့ရှင်ပြောမယ်ဆိုလို့ရှိရင်ကျွန်တော်တို့ရဲ့လူကဘူးခနာကွာပါလေဆိုရင်ကျွန်တော်တို့ဘုံတွေနဲ့ structure လုပ်ထားတယ်ဒါပေမဲ့ကျွန်တော်တို့ကိုယ့်ကိုပို့ပြီးတော့မှ style page နဲ့ဥပမာအပြင် hair style page နဲ့မြင့်မိုင်တွေတက်ချင်တယ်ကိုယ့်ရဲ့အင်ဂျီအရာကိုဘာညာပေါ့နော် etc အဲ့ဒါတွေပါလေဆိုရင်ကျွန်တော်တို့ style ပေးလိုက်တယ်ဆိုတော့အဲ့ဒါကပါလေဆိုရင်ကျွန်တော်တို့ရဲ့ CSS ပါ Okay HTML နဲ့ CSS ပြီးသွားပြီဆိုလို့ရှိရင် website တွေကျွန်တော်တို့စပြီးတော့ရေးလို့ရတယ်တော်တော်များများ website တွေကိုကျွန်တော်တို့ရေးလို့ရတယ်ဒါပေမဲ့ okay ကျွန်တော်တို့အင်ဂျီလည်းအကောင်းဝင်လိုက်ပြီဒါဆိုလို့ရှိရင်ကျွန်တော်တို့ဘာလုပ်မလဲဒီတိုင်းပဲကျွန်တော်တို့လက်ပိုက်ယူနေလို့မရဘူးကျွန်တော်တို့ဘာလဲစားတယ်လာတယ်သွားတယ်ထိုင်တယ်ဆိုတော့အဲ့ဒါကိုဘာလုပ်လဲဆိုရင်အဲ့ဒါကိုဘာလို့ခေါ်လဲဆိုရင် function လို့ခေါ်တယ် function ထည့်ဖို့အတွက်ကျွန်တော်တို့ဘာကိုသုံးလဲဆိုရင် javascript ကိုသုံးတယ်function ထည့်ဖို့အတွက်ကျွန်တော်တို့ဘာကိုသုံးလဲ function ထည့်ဖို့အတွက်ကျွန်တော်တို့ javascript ကိုသုံးပြောရမယ်ဆိုရင်တချင်းစုတယ်ကတယ်เนาะ function မျိုးစုံအဲ့လိုပေါ့ပြောရမယ်ဆိုကျွန်တော်တို့ website တစ်ခုဆွဲလိုက်တယ်ဆိုပါတော့ website တစ်ခုကိုကျွန်တော်တို့ဆွဲလိုက်เนาะ website တစ်ခုကိုကျွန်တော်တို့ဆွဲပြီးတော့မလုပ်လဲဆိုလို့ရှိရင် design ရပါမယ်เนาะ step 1ကကျွန်တော်တို့ HTML ထည့်တယ် step 2ကပါလဲဆိုရင်ကျွန်တော်တို့ CSS တွေကိုထည့်လိုက်
ဒါပေမဲ့ကျွန်တော်တို့ function လေးလုပ်ချင်တယ်ဥပမာအဖြစ်ကျွန်တော်တို့ဒီမှာ button တစ်ခုရှိတယ်ဒီမှာအဲ့ဒီ button ကိုကျွန်တော်တို့ click နှိပ်လိုက်ပြီဆိုလို့ရှိရင်တခြား page တွေကိုရောက်သွားတာတို့ဒါမှမဟုတ် event တစ်ခုအလုပ်ဖြစ်သွားတာတို့အစရှိပြီเนาะတစ်ခုခုလှုပ်ဆောင်သွားတယ်ဆိုရင်အဲ့ဒါကိုပါလဲဆိုရင်ကျွန်တော် function ထည့်တာလို့ခေါ်တယ်အဲ့လိုမျိုးတွေလုပ်ဖို့အတွက်ကျွန်တော်တို့ဘာကိုသုံးလဲဆိုရင် JavaScript ကိုကျွန်တော်တို့အသုံးပြုတယ်အဲ့တော့ JavaScript ကိုတော့ကျွန်တော်တို့ရဲ့ဒီ channel မှာ part နှစ်ခုလာမယ်ပေါ့နော်ပြောရမယ်ဆိုရင် JavaScript ကလေ့လာမှာကျွန်တော်နည်းနည်းများတယ်နည်းနည်းများတော့ video ကိုနှစ်ပိုင်းခွဲပေးမယ် basic ရယ် advanced ရယ်ဆိုပြီးတော့နှစ်ပိုင်းခွဲပေးမယ်အဲ့တော့ကျွန်တော်တို့အခုဘာတွေလေ့လာပြီးသွားပြီလဲ HTML လေ့လာပြီးပြီ HTML လေ့လာပြီးပြီ CSS လေ့လာပြီးပြီပြီးရင် JavaScript လေ့လာပြီးပြီအဲ့တုံးမျိုးကိုလေ့လာပြီးတော့ကျွန်တော်တို့ project တွေအများကြီးလုပ်မယ်နော် website တွေအများကြီးဆွဲမယ်အဲ့ဒီပြီးသွားပြီဆိုလို့ရှိရင်ကျွန်တော်တို့က website တွေကိုစပြီးတော့ရေးတက်တယ်ပေါ့နော်ဒါပေမဲ့ကျွန်တော်တို့နောက်ထပ်ဘာတွေထပ်ပြီးတော့လေ့လာရမလဲဆိုကျွန်တော်ဥပမာတစ်ခုပြန်ပြောပြမယ်ဒီ HTML နဲ့ CSS နဲ့ကိုကျွန်တော်တို့ website တွေရေးပြီးတော့ကြာလာတဲ့အခါမှာကျွန်တော်တို့အချိန်တော့ time consume တော်တော်လေးဖြစ်တာကိုကျွန်တော်တို့တွေ့ရတယ်။ time consuming အရင်ဖြစ်နေတဲ့အတွက်ကျွန်တော်တို့ဘာတွေကိုသုံးမလဲဆိုလို့ရှိရင်အပြင်က framework တွေကိုကျွန်တော်တို့သုံးเนาะအပြင်ကဘာတွေကိုသုံးမလဲဆိုရင် framework တွေကိုကျွန်တော်တို့အသုံးပြုမယ်framework တွေကိုကျွန်တော်တို့စပြီးတော့လေ့လာတယ်ဒီမှာ condition တစ်မျိုးရှိမယ်ပေါ့နော် condition တစ်မျိုးကဘာလဲဆိုတော့ဒါပေမဲ့ကျွန်တော်က JavaScript ကိုတန်းပြီးတော့လေ့လာစီချင်တာပါJavaScript တွေကိုတန်းပြီးတော့လေ့လာပြီးသွားရင်ဆိုရင်ဒီ framework တွေလေ့လာတဲ့အခါမှာ JavaScript လည်းလေ့လာပြီးသားဖြစ်နေတော့ကိုယ်စိတ်ထဲမှာရနေရဆိုတဲ့ feeling ရှိရပါဘောနော်အဲ့မှာ condition တစ်ခုကဘာလဲဆိုကျွန်တော်တို့ CSS ကိုလေ့လာပြီးတော့တန်းပြီးတော့ JavaScript ကိုမလေ့လာဘဲနဲ့ကျွန်တော်တို့ framework ကိုလေ့လာရတယ်ဘာ framework လဲဆိုရင် CSS ရဲ့ frameworkနော်ဘာ framework လဲဆိုရင် CSS ရဲ့ CSS ရဲ့ framework ကဘာလဲဆိုရင် bootstrap ပါအဲ့ဒီ framework ကိုလေ့လာပြီးတော့ JavaScript ကိုလာပြီးလေ့လာရတယ်ဒါပေမဲ့ကျွန်တော်တို့ဘယ်လိုသွားမလဲဆိုရင် JavaScript ကိုအရင်လေ့လာလိုက်မယ် JavaScript ကိုလေ့လာပြီးတော့မှကျွန်တော်တို့ဘာကိုလေ့လာမလဲဆိုလို့ရှိရင် bootstrap ကိုလေ့လာနော် JavaScript ကိုလေ့လာပြီးတော့ဘာကိုလေ့လာမလဲ bootstrap ကိုလေ့လာဒီကျွန်တော်တို့အကယ်လို့လေ့လာပြီးသွားလို့ရှိရင်ကျွန်တော်တို့ project တွေတော်တော်များများလုပ်ကင်နိုင်တော့နော် project တွေတော်တော်များများကျွန်တော်တို့လုပ်နိုင်တော့လိမ့်မယ်ဒါပေမဲ့ကျွန်တော်တို့ကဒီထီလေ့လာဖို့အတွက်အချိန်တွေအများကြီးပေးဆက်ရမယ်ပြီးတော့ကျွန်တော်တို့ project တွေအများကြီးကိုလုပ်ဆောင်ရမယ်bootstrap တွေပြီးသွားလို့ရှိရင်ကျွန်တော်တို့နောက်ထပ်လေ့လာမှာကဘာလဲဆိုရင် JavaScript ရဲ့ framework ပေါ့နော် JavaScript ရဲ့ framework ကဘာလဲဆိုရင်ကျွန်တော်တို့ React ကိုအသုံးပြုနော် React ကိုအသုံးပြုပြီးတော့မှဆက်ပြီးတော့ကျွန်တော်တို့ဘာလုပ်မလဲဆိုရင်လေ့ React ကလည်းဘာလဲဆိုလို့ရှိရင် React ကလည်း framework နော် JavaScript framework နော် React ကိုကျွန်တော်တို့လေ့လာReact ကိုလေ့လာပြီးတော့ကျွန်တော်တို့ project တွေထပ်ပြီးတော့လုပ်နော် project တွေထပ်ပြီးလုပ်ပြီးတော့မှနောက်ဆုံးမှာကျွန်တော်တို့ဘာကိုလေ့လာမလဲဆိုရင်နောက်ဆုံးမှာကျွန်တော်တို့လေ့လာပါကversion control ပေါ့နော် git to github တို့ကိုစပြီးတော့လေ့လာversion control ဆိုတာဘာလုပ်တာလဲနော် version control ဆိုတာဘာလုပ်တာလဲဆိုကျွန်တော်တို့ရဲ့ source code တွေကိုကျွန်တော်တို့ git တွေ github ပေါ်မှာ upload လုပ်တယ် upload လုပ်ပြီးတော့မှကျွန်တော်တို့အဲ့ဒီ source code တွေကို update လုပ်တာ comment လုပ်တာ delete လုပ်တာအစရှိသဖြင့်နော်ပြီး open source project တွေကိုကျွန်တော်တို့ contribute လုပ်တာအစရှိသဖြင့်အဲ့ဒါတွေကိုကျွန်တော်တို့မလုပ်မလဲဆိုရင်version control မှာကျွန်တော်တို့အသုံးပြုပြီးတော့လေ့လာဒီ whole process ကြီးကကျွန်တော်တို့အချိန်တစ်ခုပေးပြီးတော့လေ့လာမယ်ပေါ့နော်အဲ့တော့common mistake ဘာတွေလုပ်တတ်လဲပေါ့နော်ဥပမာဖြင့်ကျွန်တော်တွေ့ဘူးတာကလုံးဝအခြေခံမရှိဘဲနဲ့ပေါ့နော်လုံးဝအခြေခံမရှိဘဲနဲ့အဆင့်ကျော်ပြီးလေ့လာလိုက်တာတို့ဥပမာဖြင့် HTML ကိုမလေ့လာဘဲနဲ့ CSS ကိုစပြီးလေ့လာလိုက်တာတို့ဒါမှမဟုတ်ဒီနှစ်ခုလုံးကိုမလေ့လာဘဲနဲ့ JavaScript တွေဘာတွေကိုတွားပြီးတော့တန်းလေ့လာလိုက်တာတို့ဥပမာဒီသုံးခုလုံးမလေ့လာဘဲနဲ့ Bootstrap တွေ React တွေတွားပြီးတော့လေ့လာလိုက်တာเนาะအဲ့ဒီ mistake တွေကိုမလုပ်ပါနဲ့mistake တွေကိုမလုပ်ပါနဲ့နောက်ထပ် mistake တစ်ခုကဘာလဲဆိုတော့ကျွန်တော်တို့ HTML လေ့လာပြီးပါဆို HTML လေ့လာပြီးပါအဲ့ HTML မှာပဲဖြတ်ခဲ့လိုက်တာဆက်ပြီးတော့အရှိမမလေ့လာတော့နည်းနည်းကြာပြီးမှပဲလေ့လာလိုက်တာမျိုးအဲ့လိုမလုပ်ပါနဲ့เนาะအဲ့လိုမလုပ်ပါနဲ့လေ့လာမယ်ဆိုလို့ရှိရင်ဒီခါရဲဇက်တိုက်အချိန်နည်းနည်းပေးပြီးတော့လေ့လာပါပြောရမယ်ဆိုလို့ရှိရင် CSS ပြီးသွားပြီဆိုတော့ဒီနားမှာမရက်ထားနဲ့တခါရဲ JavaScript ကိုနည်းနည်းချင်းစီကျွန်တော်တို့နည်းနည်းချင်းစီလေ့လာပြီးเนาะနည်းနည်းချင်းစီလေ့လာပြီးဒါဆိုလို့ရှိရင်အဆင်ပြေသွားနိုင်မယ်အဲ့တော့ဒုတိယ mistake ကပါလဲဆိုလို့ရှိရင်မရက်ထားနဲ့ပေါ့နော်ဒီပြီးသွားရင်နေရာမှာမရက်ထားနဲ့ကိုယ့်ဘာကို project တွေပါလေးလုပ်ကြည့်ရပဲဖြစ်ဖြစ်ကုတ်လေးတွေကိုပြန်ပြီးတော့ practice လုပ်နေတာဖြစ်ပြန်လုပ်ပြီးနော်ပြီးတော့နောက်ထပ် mistake တစ်ခုကပါလဲဆိုကျွန်တော်တို့ tutorial လေးတင်ပေးလိုက်တဲ့အခါမှာအဲ့ဒီ tutorial အတိုင်းပဲလုပ်တာ
အဲ့ tutorial အတိုင်းပဲ practice လုပ်တယ် okay tutorial ကြည့်ပြီးသွားပြီအဲ့ tutorial ကြည့်ပြီးသွားရင် project တွေလုပ်ပြီးသွားပြီမှန်တယ်ဒါပေမဲ့အဲ့ဒါကကျွန်တော်တို့တို့တကယ်မလုံတော့ဘူးအဲ့ကိုဘာလုပ်ရမလဲဆိုရင်အများကြီးထပ်ပြီးတော့လေ့လာရမယ်ဟုတ်တယ်ကျွန်တော်တို့ tutorial ကနေပြီးတော့တင်ပေးလိုက်မယ်တင်ရိုးအကုန်ပြည့်စုံတင်ပေးလိုက်မယ်ဒါပေမဲ့ကိုယ်တိုင် expert level ဖြစ်ဖို့အတွက်ဆိုရင်တော့ကိုယ်တိုင်အများကြီးထပ်ပြီးတော့မှ practice လုပ်ပြီးမှပဲအဆင်ပြေလိမ့်မယ်ထပ်တစ်ခါကျွန်တော် mistake တွေကိုပြောမယ်ပထမ mistake ကပါလဲဆိုရင်ကျွန်တော်တို့ကြော်ပြီးတော့လေ့လာတာပေါ့နော်ကြော်ပြီးတော့လေ့လာတာမျိုးမလုပ်နဲ့ foundation ကိုလုံးဝခိုင်အောင်လုပ်ထားပါပြီးသွားပြီဆိုတော့ step by step ပါလုပ်မယ်ဆိုရင်တဖြည်းဖြည်းချင်းစီဒီလိုမျိုး letter design လို့နော်တဖြည်းချင်းစီ step by step တက်သွားအောင်နော်ဒါဆိုလို့ရှိရင်အဆင်ပြေသွားလိမ့်မယ်ကဲဒါကတော့ front end developer ရဲ့ roadmap လေးပါဒီတစ်ခုချင်းစီရဲ့ video တွေကိုလည်းကျွန်တော်တို့ upload လုပ်ပေးသွားမှာဖြစ်ပါတယ်နောက်ပြီးတော့ဒီကျွန်တော်တို့ goal လာပါလဲဆိုရင်ဒီ front end developer ကြီး roadmap ပြီးသွားပြီပေါ့နော်ဒီ front end developer roadmap ပြီးသွားပြီဆိုလို့ရှိရင်ကျွန်တော်နောက်တဲ့ video ကိုလာမယ်အဲ့ဒီ video ကပါလဲဆိုရင် back end web developer roadmap အခုလို content မျိုးတွေကိုပို့ပြီးတော့မှလေ့လာနိုင်ဖို့အတွက်ကျွန်တော်တို့ရဲ့ channel ကို subscribe လုပ်ပေးပါ okay အဲ့ဒါဆိုရှင် description မှာသွားပြီးတော့မှဒီ video လေးကြည့်လို့ရပါပြီကျေးဇူးတင်ပါတယ်